မင်္ဂလာပါခင်ဗျာ ARD Magazine ကပတ်စဉ်တင်ဆက်နေတဲ့ Dateline Irrawaddy Season ဖြစ်ပါတယ်ဒီတစ်ပတ်မှာတော့ဖွံ့ဖြိုးတိုးတက်ဖို့အချိန်ယူနေတဲ့မြန်မာ Telecommunication ဆိုင်ရာအခြေအနေတွေကိုကျွန်တော်တို့ဆွေးနွေးကြမှာဖြစ်ပါတယ်ကျွန်တော်တို့ဆွေးနွေးကြမှာကတော့ ARD ဝိုင်းတော်သားကိုခတ်ထန်နဲ့ MIDO ကအမှုဆောင် Director ကိုနေဖုံးလက်ကိုကျွန်တော်တို့ဒီ ARD စကောင်းရဲမှာဖိတ်ခေါ်ထားပါတယ်ကျွန်တော်က ARD Magazine Editor အောင်စောဖြစ်ပါတယ်ကိုနေဖုန်းလည်းနဲ့ကိုခတ်တယ်ကျွန်တော်တို့အခုဆိုရင်အခု Norway မှာခြေဆိုင်တဲ့ Dateline ပြီးတော့ Qatar ခြေဆိုင် Ooredoo ပေါ့လေဒီ Telecommunication Company တစ်ခုကျွန်တော်တို့ကအခုပေးလိုက်ပြီဆိုတဲ့အခါကျတော့ဒါပေမဲ့မပေးခင်အချိန်လေးမှာပဲလွတ်တော်မှာဒီ Communication ဆွဲမဲ့ Law နဲ့ပတ်သက် Bill နဲ့ပတ်သက်ပြီးတော့အချိန်မကြသေးဘူးမပေးရသေးဘူးကျွန်တော်ဒါမပြီးသေးဘူးဆိုပြီးတော့ဥပဒေကြမ်းမပြီးသေးဘူးဆိုပြီးတော့ဟာလာပေးမဲ့အချိန်24နာရီအချိန်လေးမှာပဲဟာလာလွတ်တော်ကနေပြီးတော့ sabotage လုပ်တဲ့ပုံစံမျိုးကျွန်တော်တို့တွေ့ရတယ်ဆိုတော့ဒါကိုလည်းကျွန်တော်နားလည်တဲ့လောက်ကတော့ရန်ကုန်မှာရှိတဲ့စီးပွားရေးသမားတွေဒေါ်မများကျမ်းမှာဒါဟာနောက်ကိုပြန်ဆုတ်တာလားဟာလာဒါဟာအတိုင်းမြင့်နာပြောင်းအောင်လုပ်တာပဲဆိုပြီးတော့ဟာတော့ကိုထိတ်လန့်တဲ့ကြာဖြစ်သွားတာရှိတယ်ဒါပေမဲ့သမနာကြီးဦးသိန်းစိန်ဦးဆောင်တဲ့အစိုးရကတော့မှန်မှန်နဲ့မြန်မြန်ပဲဒီဆုံးဖြတ်ချက်ကိုသူ့ရဲ့ time frame တိုင်းသူ့ရဲ့ deadline တိုင်းဆုံးဖြတ်ခဲ့တယ်ပြီးတော့ Norway ခြေဆိုင်တဲ့ Dateline နဲ့ဒီ Qatar ခြေဆိုင်ဒီ Ooredoo ပေးခဲ့တယ်ပေါ့လေဆုံးဖြတ်ချက်ကလည်းဒီစီးပွားရေးသမားတွေကြားထဲမှာဒီမှန်ကန်တဲ့ဆုံးဖြတ်ချက်တစ်ခုဖြစ်တယ်လို့မြန်မာနိုင်ငံမှာအချမ်းသာဆုံးစီးရင်မှာပါတဲ့ဒီစီးပွားရေးသမားတော်တော်များများကအချက်ပေးတော့တွေ့ရတယ်ဆိုတော့ကျွန်တော်နေရာလေးဆွေးနွေးကြအောင်ဆိုတော့ကိုခက်တန်စပါအောင်โอเคဒါဒီဆက်သွယ်ရေးလုပ်ငန်းတွေလုပ်ဖို့ပေါ့နော်အကောင့်ထည့်ဖို့အတွက်ကိုတင်တာကိုဒီကျွန်တော်တို့အာရှဈေးကွက်ထဲမှာဆို15နှစ်လောက်တွေ့ကြုံရှိထားတဲ့ဒီ Dateline ကိုတွေ့ခဲ့ပေါ့ဟိုပြောရလို့ရှိရင်တော့ဒီပညာရှင်ဘိုင်းနေအနေနဲ့ရောဒါဂျင်းနဲ့အားရတယ်ဟိုနောက်ွယ်တခြားဟိုဆက်ဆက်မှုတွေကိုငှဲ့ပြီးလုပ်တာမဟုတ်ဘူးပေါ့နော်ဟုတ်ကဲ့ဖွံ့ဖြိုးတိုးတက်ရေးအတွက်ကိုရည်ရွယ်ပြီးတော့ဟိုလုပ်တယ်လို့ယူဆတာပေါ့ဆိုတော့ကျွန်တော်မြန်မာနိုင်ငံရဲ့အခြေအနေကိုကြည့်လိုက်လို့ရှိရင်လည်းအတိတ်အတိုင်းစေအုပ်ချုပ်ရေးလက်ထက်အောင်မှာအားလုံးကိုဒီ information ဆိုင်ရာအားလုံးထိန်းချုပ်ထားတဲ့အနေအထားမှာနေခဲ့ရတယ်ဆိုတော့ဒီအခုပြန်ပြီးတော့ကြည့်လိုက်တဲ့အခါမှာလူတရားမှာဒီ900ရိုင်းနှုန်းလောက်ပဲ mobile phone သုံးဆွဲနိုင်တဲ့အခြေအနေကရှိနေပြန်ရှင်ကြည့်မယ်ဆိုရင်ဒါကျွန်တော်တို့ဘင်္ဂလားဒေ့ရှ်မှာဆိုရင်900ရိုင်းနှုန်းရှိအိန္ဒိယနိုင်ငံနဲ့ရှိုင်းရှင်မယ်ရှင်လိုက်လို့ရှင်လောက်မှာဆိုရင်82ရိုင်းနှုန်းလောက်ရှိတယ်ထိုင်းမှာဆိုရင်ထိုင်းမှာဆိုရင်100တောင်သူကကျော်သွားသေးတယ်နှုန်းကအခုရောကမ်ဘောဒီးယားလိုနိုင်ငံဆိုရင်တော့88ရိုင်းနှုန်းရှိတယ်ဆိုရင်ကျွန်တော်တို့နိုင်ငံရဲ့ mobile phone သုံးဆွဲနိုင်တဲ့အနေအထားဘလောက်ထိစိုးနေလဲဆိုတော့ဒါခံမှန်းလို့ရတာပေါ့ဒါကြောင့်လည်းအားလုံးကဒီကိစ္စနဲ့ပတ်သက်လို့ရှင်တော်တော်လေးစိတ်လှုပ်ရှားခဲ့တယ်ဒီတင်တာပြိုင်တဲ့ကုမ္ပဏီတွေရောဟုတ်ကဲ့ကျွန်တော်တို့နောက်ဆုံး30စုဖြစ်လာမယ်ကျွန်တော်တို့အတွက်ပေါ့ပေါ့နော်ဒါတော့အများကြီးစိတ်လှုပ်ရှားမှုတွေဖြစ်ခဲ့တယ်ကောင်းတဲ့အလားအလာလို့ဟိုမြင်တာပေါ့နော်ဒါပေမဲ့ခုနကိုအောင်စောထောက်တယ်လို့ပဲဒီကိစ္စကိုအားလုံးစိတ်လှုပ်ရှားနေတဲ့အချိန်မှာဒီလွှတ်တော်ကနေပြီးတော့ဆိုင်းငံ့ပါတယ်ဆိုပြီးတော့ဝင်ပြီးတော့ဆွတ်ဖက်တဲ့ကိစ္စမျိုးတွေလည်းရှိတာဆိုတော့ဒီနေသားမှာဒီဆက်သွယ်ရေးလုပ်ငန်းတွေကိုလှုပ်ဆောင်မဲ့ကုမ္ပဏီကြီးတွေရဲ့အနာဂတ်မှာဘယ်လိုအနောက်ရှက်အတားအဆီးတွေဥပဒေဆိုင်ရာတွေဖြစ်လာမလဲဆိုတာကိုကျွန်တော်မေးခွန်းထုတ်စိန်ခေါ်မှုတွေပေါ့နော်ဖြစ်လာတာပေါ့ဆိုတော့ကိုနေဖုန်းနဲ့ကျွန်တော်တို့ဝင်ဆွေးနွေးပြပါဘာတွေဖြစ်လာမလဲဆိုတာတော့အတိအကျပြောဖို့တော့ခက်တာပေါ့နော်အဲ့တော့ကျွန်တော်တို့ပြည်သူတယောက်အနေနဲ့အန်ယူဇာတယောက်အနေနဲ့မျှော်လင့်ချက်တွေကိုတော့ပြောပြလို့ရတော့ဟုတ်ဘာတွေရှိလဲဆိုတော့အမှန်တမ်းပြောရရင်ကျွန်တော်ဒီဈေးကွက်မှာဟိုအရင်တည်းကဒါကျွန်တော်တို့လေဝကြီးအုပ်မှုတွေရှိတဲ့အခါကျတော့အခုလိုနိုင်ငံတကာကုမ္ပဏီတွေဝင်လာမယ်ဆိုရင်ကျွန်တော်တို့ကcustomer right ပေါ့နော်အဲ့ဒီဟာကိုကျွန်တော်တို့ခံစားခွင့်ရလာမယ်ပေါ့အရင်တော့ဆိုစားသုံးသူအခွင့်အရေးဆိုတော့ကျွန်တော်တို့တခါမှမခံစားခဲ့ရဘူးနောက်တခါ choice ပေါ့နော်ရွေးချယ်မှုပေါ့နော်ကျွန်တော်တို့ internet သုံးမယ်ဆိုဘာရွေးမလဲပေါ့အဲ့တော့ရွေးမယ်ဆိုတဲ့နေရာမှာအရင်တော့ရွေးချယ်မှုမရှိခဲ့ဘူးဟုတ်ကဲ့အဲ့တော့ကျွန်တော်တို့ရွေးထားတဲ့ line ကမကောင်းရင်ရောဘာကိုစားသုံးသုံးမယ်ဆိုတဲ့ကိစ္စမှာစားသုံးသုံးဆဲရဘာမှမရှိခဲ့ဘူးအဲ့တော့ဒီလိုမျိုးနိုင်ငံတကာကုမ္ပဏီတွေဝင်လာတဲ့အခါမှာဒီလိုမျိုး customer right တွေကိုကျွန်တော်တို့အပြည့်အဝရလာမယ်ဆိုတဲ့ဟာမျိုးကိုကျွန်တော်တို့မျှော်လင့်ရတာပေါ့ customer right ပြင်ကျွန်တော်လေးတစ်ခါဖြတ်ပြောကျင်တာကတော့ကျွန်တော်တို့လွန်ခဲ့တဲ့10နှစ်မှာ15နှစ်မှာကျွန်တော် overprice charge ခံရတဲ့ကိစ္စတွေကြတော့ဒီ local company တွေအစိုးရထိညှုပ်ထားတဲ့ဒီ company တွေကနေပြီးဒီ line တစ်ခုရောင်းလာတာဖြစ်ဖြစ်တို့ကမတန်တဆဈေးနဲ့အဲ့ဒါတွေနဲ့ပဲဒီတိုင်းကြီးမှာ millionaire တွေ billionaire တွေဖြစ်သွားပြီးတိုင်းပြည်သူတွေကဘာမှသူဒီဘက်ဆံဖုံးတလုံးကို line တစ် line ကိုမတန်တဆဈေးတွေပေးရတဲ့ကိစ္စကြတော့ဟုတ်တယ်ဒါတွေလည်းအခုဆိုရင်တကယ်ပြောတော့ဒီ initial ပေါ့နော်ဒီဖုံးမှန်ဖြစ်ဖြစ် internet line မှာဖြစ်ဖြစ်တော်တော်များများနိုင်ငံတကာမှာဆိုရင်ဒီတက်စင်ကတော့ဒီဆက်စားခြင်း installation တို့ဆိုတဲ့ကိစ္စတွေကမယူသလောက်နေပါပဲเนาะ0 0 charge ပေါ့เนาะပြီးတော့မှသာဒီ service ပေါ်မှာပဲဒီငွေကြေးကောက်ခံတဲ့ပုံစံသွားတာပေါ့เนาะအဲ့တော့ဒါတွေကလည်း
အခုတော့မှာနည်းနည်းရက်လင်းကိုဖုန်းလိုလည်းသိရတော်တော်ကြာလာပြီပေါ့အဲ့ရက်လင်းဆိုရင်လည်းအရှင်တော့ဆိုရင်ရ6သိန်းကျော်တယ်ပေါ့နော်အခုဆိုရင်3သိန်း6သိန်းဆိုပြီးတော့ဒီ initial fee ကိုချလိုက်တယ်ပေါ့အခုဒီဝင်လာတဲ့နောက်တစ်ခါတက်ဒီနော်တို့ကတော့ဝင်လာပြီဆိုရင်တော့သူ့ရဲ့ဒီ ဒီကွန်ပလိန့်ကိုလည်းတာဝန်ယူဖြေရှင်းတဲ့ဟာမျိုးကျွန်တော်တို့တော်တော်လေးကိုဟိုဆက်ကြပါပါပဲဘာမှတာဝန်ယူဖြေရှင်းတာမျိုးမရှိဘူးအဲ့ဒါကအဲ့ဒါဘာပြဿနာလဲဆိုတော့အဓိကကျွန်တော်တို့မှာရွေးချယ်စရာမရှိတဲ့ပြဿနာပေါ့ဟုတ်လို့ဆိုရင်ရွေးချယ်စရာရှိလာတဲ့ကာလတစ်ခုမရောက်ခင်မှာရွေးချယ်စရာတွေမရှိအောင်လည်းထဲမှာရှိနေတဲ့ခုဒေါမနန့်ဖြစ်နေတဲ့ကုမ္ပဏီကြီးတွေကဟာလာ
ตรงนี้ดาอกุซีบ้าอย่าจิเมซอเองเนาะแหละสิซวยหมู่ดิชีกองชิไหนน่ะบ่เนาะแต่มาตัวดูบลาซวยเองซวยเองเลยจนเราว่าดีดูรู้ด้วยหลูล้ามุตะคู่ก็รอดาไล่ย่อมาเว้ยอ่อตะคู่สิดาก็จ้ะเราตะคู่ผัดเปล่าจินเนี่ยอ๋อสุดตัวบีดูดันกูโกซาจุเลยเปล่าดิดาบีดูดันบ่เข้าป่ะล่ะเอ้อลดตัวก็ลดตัวเนี่ยดาอกุซวยเองลดตัวเนี่ยอุชอยีอาเปียนอาเปียนมุตะคู่โหลเปล่าเลยย่าบ่เนาะโอเคอ่อตรุ ตะคู่ลงมั้ยဆိုရင်ဒီလွတ်တော်ကဘာကိုကင်လို့ရလဲဆိုတော့ခုနလောနေပေါ့เนาะကျွန်တော်တို့အုပ်ချုပ်ရေးရလုံးနေတဲ့လုပ်တွေကိုခုနပြောတဲ့လောတွေနဲ့ပြန်ပြီးတော့ကင်အတွက်မယ်ဆိုတဲ့ကိစ္စရှိတာပေါ့เนาะအဲ့တော့ဒီအခုဆိုရင်လည်း တော့ပြည်သူလူထုအောင်အခြားဒီစတိတ်ဟိုဒါတွေအောင်ဒါတွေကိုနားလည်ပြီးတော့အဲ့လွတ်တော်ဟိုဒီဥပဒေတွေပြည့်ရဲ့အခါမှာတကယ်ဟို ကျွန်တော်တို့ကလေးတော့လေးလာနေတာပေါ့နော်လေးလာဆိုတော့ခက်တာကျွန်တော်တို့ရှိမှာကလီးယားချန်နယ်လို့ခေါ်တဲ့လွှတ်တော်ဟိုဒီဥပဒေနဲ့ပတ်သက်ပြီးတော့တခုခုပြောခြင်းပဲဖြစ်ဖြစ်เนาะတခုခုပြောခြင်းဘယ်လိုလမ်းကြောင်းကနေပြောမလဲဆိုတော့ကလီးယားချန်နယ်တခုခုကျွန်တော်နိုင်ငံမှာရှိမနေဘူးမရှိဘူးကျွန်တော်ကိုလင်းမေတ္တာနဲ့ခင်ကြီးမှာဘယ်ကနေကျွန်တော်တို့လွှတ်တော်ဘယ်လိုလမ်းကြောင်းကနေတီးက
ตัวเอลอมอะเช่นนี้แหละฮาวนี่เนี่ยดีไซน์อ่ะลงนี่เนี่ยหาမျိုးတွေတော့အဲအဲ့လိုမျိုးရှိရပြရှိရဆိုရင်မဲ့ဒီမှာနာအဲ့လိုမျိုးမဟုတ်ဘူးလေဒီလွတ်တော်နဲ့ဒီတက်တိပညာရှင်တွေပေါ့ဘယ်ဒါ ไอ้ไอ้เซตอร์เนี่ยปัดตัดပြီးတော့နားလေတက်ကြွနဲ့သူတွေရဲ့ကွန်မန့်တွေအဒ်ဗိုက်စ်တွေပေါ့เนาะเนาะမှတ်ချက်တွေကျွန်တော်တို့ဒီအကြံပြုမှုတွေကိုကျွန်တော်တို့ဖိတ်ခေါ်တယ်ဖိတ်ခေါ်ရမယ်ဖိတ်ခေါ်ပြီးတဲ့အခါမှာလာတဲ့ဟာတွေကိုလည်းဘယ်လိုခြံနေရနေလာပါဆိုပြီးတော့တိကျခိုင်ပါတဲ့ဒီ channel တခုလမ်းကြောင်းတစ်ခုဖွင့်နှဖွင့်လုံးဒီ financial ရအောင်technology know how ရအောင် professional ဖြစ်တာကိုပါမှာအကောင်းဆုံးနဲ့မှာပါတယ်ဆိုတော့ဒါကိုလည်းအစိုးရရွေးတယ်ဆိုတာတကယ် professional decision တခုဦးသိမ်းစင်ဆိုတာရွေးတယ်ဆိုတာကျွန်တော်နားလိုက်တာလေဒါပေမဲ့ကဲကျွန်တော်ဘာတွေပြောင်းလဲထားလို့ရမလဲတို့တကယ်တို့ကစီတမ်းရှိဝင်ခွင့်ရပြီဆိုရင်ကျွန်တော်ယူဆရတော့တို့အနေနဲ့ဒီအားလုံးယူလာရမယ်သဘောရှိတာပေါ့နော်ဒီ infrastructure အစားလို့အကုန်လုံးတို့အစနေဆုံးအကုန်လုံးတင်သွင်းလာပြီးတော့အကုန်လုံးဒီမှာပြန်ပြီးခြေတရမှာဖြစ်ပေါ်ပေါ့အဲ့လိုမျိုးတော့လေလှုပ်ကြမှာပါဒါပေမဲ့ကျွန်တော်မြင်တဲ့ဒီအဓိကအတားအဆီးကတော့ဒီလျှက်စစ်မီးပြဿနာပေါ့နော်ကျွန်တော်ဟိုတလောကတော့ online မှာတွေ့ပါသေးတယ်ဒီတယ်လီဖုန်းတွေကိုမိဆက်ကြီးဖွင့်ပြီးတော့အားသွင်းနေရတယ်ဟုတ်ကျွန်တော်တယ်လီဖုန်းတွေရောက်လာလိမ့်မယ်အင်တာနက်လိုင်းတွ
ပြဿနာပါဆိုလျှက်စစ်မီမရှိတဲ့ပြဿနာပါဆိုလျှက်စစ်မီကိုအခုလောလောဆယ်မှာဒါဆိုရချုပ်ကင်ထားတော့မယ်လျှက်စစ်မီပါဝါဆက်တာဟောပါနော်အဲ့တော့ပါဝါဆက်တာမှာပါဒီလိုမျိုး ဘာတွေလုတ်ပေးနိုင်မယ်ဆိုတာတို့သူတို့အခုပြောနေတာကြားတယ်ဥမာငါးနဲ့အတွင်းမှာတနိုင်ငံလုံးကိုကွန်ရက်ဖြန့်ကျက်မယ်တိုင်ဘယ်နှစ်တောင်းထောင်မယ်စသဖြင့်ပေါ့ဒါကိုဖတ်နေရဒါပေမဲ့ခုနဆွေးနွေးတော့ခုနအင်ဖရာစထရာချပြဿနာပေါ့နောက်တစ်ဖက်ကကျွန်တော်ပြန်ကြည့်တာကျတော့ဥပဒေပြဿနာပေါ့စသွေးဥပဒေကအခုထိအတိမဖြစ်သေးဘူးဖြစ်သေးတဲ့အခါကျတော့အခုတန်တာအောင်ထားတဲ့ကုမ္ပဏီနှစ်ခ
Pono, the controversial chit chat you, the tanker de Pono, alumu, jar around in a jobial. I don't want the draft go through published low like that. Then I'm a popia here now, much and already MCF got Uzi Biro, a poorly loaded one, seminar, good loaded, loaded come much and all. Tiaw, along my sunija, watch and all that, and all that, do I soon again? Diga or party, and all diga soon again, and you are Titayan, and you are don't swear to be bono. The telecommunicating laws are the company, a drum hope and a drug to get don't swear to be a drug to a teddy rabido, a don't swear to be go pay a pimuli, bitaniale, the electronic transition at my father over, and names of us, Conan, and the other one sang on his very hard, and definition matijam with Arari Barney, so no diga soon again, Arario. ဖြတ်ဖြတ်ဖို့အဲ့ဒါတွေမထည့်ဘူးဗောနော်အဲ့လိုမျိုးနောက်ပြီးတော့တကူရှိတာကဒီတယ်လီကွန်မြူနီကေးရှင်းလော့ကိုပြဌာန်းပြီးတဲ့နောက်မှာဖြတ်သိမ်းရမယ်ဆိုတော့လော်ရီတွေမှာအလက်ထရောနစ်ထရန်ဇက်ရှင်အက်ကြီးကဒီတိုင်းအသက်ဝင်ပြီးတော့ဆက်ရှိနေအောင်ပါဆရာတို့ခု ဖုန်းထုံးသူကိုလည်းဖန်စီစစ်ဆေးခွင့်ဖုန်းထုံးသူကိုလည်းဖန်စီစစ်ခွင့်တို့မှာရှိနေတော့မယ်လေရှိနေတဲ့အခါကျတော့ကျွန်တော်တို့ဟိုအလက်ထရောနစ်ထရန်ဇက်ရှင်အက်ကြီးကတော့ရှိနေတော့မယ်လေရှိနေတဲ့အခါကျတော့ကျွန်တော်တို့ဟိုအလက်ထရောနစ်ထရန်ဇက်ရှင်အက်ကြီးကတော့ရှိနေတော့မယ်လေရှိနေတဲ့အခါကျတော့ကျွန်တော်တို့ဟိုအလက်ထရောနစ်ထရန်ဇက်ရှင်အက်ကြီးကတော့ရှိနေတော့မယ်လေရှိနေတဲ့အခါကျတ
you don't know yet. But you know, be over. You know, good on any Lula Laribono. How? And then Lula is a general pan or pan eye by the machine. I meant Lula Lavi, so I'm going to be all over. Malone Joe, the Uber, Bowser, Ajay, Ubi Honey, a stay village, a good thing that winning. A shame, you know, fancy town China, or a daddy will be more. အကျန်းရေးကြည့်တာအဲ့ဒါဆိုကိုနေဖုံးလားဒီတယ်လီနိုးတွေဘာလို့ပေးတဲ့အချိန်မှာပဲဟျူမန်ရိုက်စ်ဝက်ကနေပြီးတော့စတိတ်မန့်တစ်ခုထွက်တယ်ခုနကျွန်တော်တို့ဆွေးနွေးတဲ့ issue ပါပဲတော့ဒီကတ်စတမာရိုက်စ်ကိစ္စတွေမှာသူတို့ကဘယ်လောက်ထိလိုကယ်ကုမ္ပဏီနဲ့ရှင်လိုက်သူတို့ဘယ်လောက်ထိဒီကောရကွန်တက်တွေအက်သစ်တွေဒါတွေကိုသူတို့ဘယ်လောက်ထိလေးစားလိုက်နိုင်မှာလဲတချို့ဒီဒီယူရိုပီယန်ကုမ္ပဏီတွေဝင်လာတာဒါပေမဲ့ဒီသူတို့ဒီဆိုရှယ်မီဒီယာကိစ္စတွေသူတို့ဒီအပရိုက်စင်းတွေဖြစ်တဲ့ခါကျတော့ဒီကုမ္ပဏီတွေကဒီစကူရီတီနဲ့ပတ်သက်ပြီးဘရစ်နဲ့ပတ်သက်
ဒီအိုင်ဒီနဲ့ပတ်သက်တဲ့အိုင်ဒီအိုင်စီဒီနဲ့ပတ်သက်ပြီးဆိုရင်သူကမှာခိုင်မာတဲ့ပေါ်လစီချနိုင်လောက်တဲ့ဒီအချင်းပေါ့နော်ဒီအတွေးကျွန်တော်တို့ကရှိတယ်လို့မမြင်ရှိရအဲ့လိုမျိုးမမြင်တဲ့အခါကလည်းဟုတ်ကဲ့မြင်တာကြောင့်လည်းပဲခုနကကွန်နက်ရှင်တစ်ခုလုံနေရလို့ပြောတာအဲ့လိုမျိုးကွန်နက်ရှင်တစ်ခုဖြစ်လာပြီးတော့တကယ်တက်သည့်ပညာရှင်တွေရတာဒီဥပဒေပြည်ရေးမှာရောပေါ်လစီ
ဒီကုမ္ပဏီကအလုပ်စမယ်လို့ပြောတယ်ဒါဆိုရင်တော့ဟိုကိုနေဖုန်းလိုက်တုံးသက်ချက်အရာဆိုရင်တော့အချိန်လုံလောက်တယ်လို့အခုတော့မရတော့ဘူးအခုဒီဆက်သွယ်ဥပဒေကြမ်းယူကျွန်တော်တို့ပြန်ပြင်ဖို့ဆိုတဲ့ကိစ္စမှာတော့ခုနကဟာလေခုနလိုမျိုးကျွန်တော်တို့လိုချင်တဲ့ဟာမျိုးဖြစ်ပေါ်တော့နည်းနည်းခက်သွားပြီပေါ့ဆိုတော့ကျွန်တော်တို့ဒီစကားဝိုင်းမှာတော့ဆုံးသက်မှာတော့ကုရတီစိန်ခေါ်မှုတွေ challen
serpent like the general, Layla Tundal Yarisova. Chesuaco, Nepona, General Gu, Trinagaragara, Dateline ARE seizing up Shabai, the Rema Shane Unit, Yama Telecommunications, I actually knew Sunuga Shabai, General to Sunuga the Regaro. I mind you got Muzon Director, Kunipon Lenne, ARE one of the Kokatan of Shabai, along with the demand. Yeah.